မင်္ဂလာပါကျွန်တော်အင်္ဂလိပ်စာလေ့လာရမှာအခြေခံအင်မတန်အခြေခံကြတဲ့ articles သင်ခန်းစာတွေကျွန်တော်ဒီနေ့လေ့လာရအောင်ပါ articles မှာဘာတွေပါလဲဆိုတော့ကျွန်တော်ငယ်ငယ်လေးတည်းကသိထားပြီးသားဖြစ်တဲ့အတွက်ပါလွယ်ပါတယ် a n z a တွေပါပါတယ်အတန်အတွက်လေးတွေကျွန်တော်တို့ q site ပါကျွန်တော်မြန်မာအများစုအတွက်အတန်အတွက်ဟာနောက်ဆုံးအတန်လေးတွေ final consonant လို့ခေါ်တယ်နောက်ဆုံးအတန်လေးတွေကျွန်တော်တို့သိချာရအောင်ထွက်ပေးပါ A ကပြဿနာမရှိဘူး AN N မှာ N တန်လေးရအောင်ဆိုပါ N ဆိုအတန်လေးပါနောက် TH ရှိရတာ Z ပေါ့ TH အတန်ထွက်ဖို့အတွက်ကျွန်တော်တို့ရှားလေးထုတ်ပြီးလေးလေးထုတ်ပြီးပြောရပါတယ် Z ဆိုအတန်လေးပါ Z ဆိုအတန်ပါ Okay နောက်တစ်ခုကတော့အတန်အတွက်ကတော့ ARTICLE ဆိုအတန်ပါဒီမှာတော့ S ထည့်ထားပါတယ်အဲ့တော့ Articles T တန်ကိုပြပြစထွက်တယ်ဆိုလို့ရှိရင်တော့UK နီးစနစ်ပါ T လေးကို D ဘက်ကိုမနေ့နေ့မစိုးတလောက်လေးရအောင်သွားတာက US နီးစနစ်ပါ Articles UK ပါ Articles Article D D အဲ့ဒါ US ပါနောက်ကနေလိုက်စိုးကြည့်ပါ Articles Articles US ပါ Articles Articles Great အဲ့တော့ပထမမှတ်တင်တာက in general ရေပုံရပါရေပုံရဆိုတာကျွန်တော်တို့ဘယ်သူဘယ်ဘွားကိုရည်ညွှန်းတာမဟုတ်ပါဘူးခြုံငုံပြီးတော့ဆိုလို့ဆိုလို့တာပါအဲ့တော့ရေပုံရပြောမဲ့ဟေးဆိုလို့ရှိရင်ကျွန်တော်တို့ countable nouns တွေအတွက်ဘယ်လိုတွေသုံးလို့ရမလဲကြည့်အောင်ပါ listening နှစ်ခုရှိပါတယ် plural အများကိန်းကိုသုံးလို့ရပါတယ်နောက်တစ်ခုက a သုံးဖို့ n နဲ့သုံးလို့ရပါတယ်နမူနာဝက်ကြိုက်ကြည့်အောင်ပါပထမနမူနာဝက်ကြက private schools are expensive ကိုယ်ပိုင်ကျောင်းတွေကဈေးကြီးတယ်ဟောဒီနေရာမှာကိုယ်ပိုင်ကျောင်းဆိုတာဘယ်မြို့ဘယ်နိုင်ငံကကိုယ်ပိုင်ကျောင်းလို့ကျွန်တော်တို့ထိထိကြကြရည်ညွှန်းတာမဟုတ်ပါဘူးရန်ကုန်လားမန္တလေးလားမုံရွာလားတောင်ကြီးလားနေပြည်တော်လားအဲ့လိုမဟုတ်ပါဘူးကိုယ်ပိုင်ကျောင်းအများစုကိုရည်ညွှန်းတဲ့အတွက် plural နဲ့ကျွန်တော်ရေးပါတယ် private schools ပါနောက်တစ်မျိုးကတော့ a private school is expensive ကိုယ်ပိုင်ကျောင်းတစ်ကျောင်းဟာဈေးကြီးတယ်ဟောကိုယ်ပိုင်ကျောင်းတစ်ကျောင်းဟာဈေးကြီးတယ်ဆိုတော့နှစ်ကျောင်းဖြစ်ရင်ဈေးမကြီးတော့ဘူးသုံးကျောင်းကျလို့ရှိရင်အလကားဖြစ်မလားအဲ့လိုမဟုတ်ပါဘူးဒီနေရာမှာတစ်ကျောင်းဆိုတဲ့ကိစ္စဟာလေ a ဆိုတဲ့ဟာလေးဟာဒါလည်းကျွန်တော်တို့ရေပုံရစံစံပြောတဲ့သဘောပါဒီသဘောတရားကျွန်တော်ခေါင်းထဲမှာရှိရပါမယ်မြန်မာလိုပြောပြီးတော့မြန်မာလိုစဉ်းစားပြီးဟာကိုယ်ပိုင်ကျောင်းတစ်ကျောင်းကလို့ပဲတွေးနေလို့ရှိရင်အဲ့လိုမြန်မာလိုအတွေးပေါ်မှာပဲထပ်ဆင့်တွေးသွားရင် articles ကကျွန်တော်တို့အင်မတန်ရှုပ်ပါတယ်အဲ့တော့ articles ကိုဒီသင်ခန်းစာပြီးသွားရင်ရှင်းသွားပါလိမ့်မယ်ဒါပေမဲ့ရှင်းသွားတာကိုထပ်မြန်မာလိုကြီးရှောက်တွေးပြီးတော့ဟာအဲ့ဒါဒီလိုပါလောက်ကောက်ဆိုပြီးကျွန်တော်တို့အတွေးကိုထပ်မရှုပ်တော့ပါနဲ့ရှင်းသွားရင်ရှင်းသွားတဲ့အစစ်မှရက်တန့်ထားပါကျွန်တော်အင်မတန်အရေးကြီးပါတယ်။ကြည့်ဒါဆိုပထမကျွန်တော်သဘောတရားသိပါပြီ။ဒါဆို uncountable nouns တွေကိုသွားရအောင်ပါ။ uncountable nouns ရေးတွက်လို့မရတဲ့နာမ်တွေကိုကျွန်တော်တို့ဘယ်လိုရေးပုံရပြောမလဲ။ without articles without ကျွန်တော်တို့ articles မပါဘဲနဲ့ပြောရပါလိမ့်မယ်။နမူနာဝက်ကြကြည့်ရအောင်ပါ။ Oh knowledge is power. Knowledge is power ဆိုရဲ့ဝက်ကြမှာ knowledge ဆိုတာဘယ်လိုအသိဉာဏ်ဘူတုဒ္ဒဆိုတာကိုတိတိကျကျရည်ညွှန်းတာမဟုတ်ပါဘူးအကုံလုံးကိုခြုံငုံပြီးသုံးထားတာပါအသိဉာဏ်ဘူတုဒ္ဒရှိလို့ရှိရင်ဒါစွမ်းအားရှိတယ် cycling is good for health ဒါဆိုကျွန်တော်တို့စပိန်စီးခြင်းဟာကျန်းမာရေးအတွက်ကောင်းတယ်ဒီနာမှာ HEALTH health ကျွန်တော်အတန်တလေး TH အတန်တလေးလေအတန်လေးကြားပါလိမ့်မယ် good for health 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 ဟာကျန်းမာရေးဟာရေတွက်လို့မရပါဘူးသူ့ရှိမှဘယ်လို articles မှမပါပါဘူး AN ဇာတိမပါပါဘူးဘာကြောင့်တော့ကျန်းမာရေးအတွက်ကောင်းတယ်ဘာကျန်းမာရေးတော့6တောက်ကျန်းမာရေးလားမျက်လုံးကျန်းမာရေးလားအောက်နှောက်ကျန်းမာရေးအဲ့လိုပြောတာမဟုတ်ပါဘူးကျန်းမာရေးအကုန်လုံးကျွန်တော်တို့ရေပုံရဆန်ဆန်ပြောထားတာပါဒါဆိုကျွန်တော်တို့နောက်တစ်ဆင့်ဆက်ရအောင်ပါနောက်တစ်ဆင့်ကတော့ကျွန်တော်တို့ specific တိတိကျကျပြောမယ်ဆိုဘယ်လိုပြောကြမလဲ
တတိယပြောမယ်ဆိုလို့ရှိရင် countable ကို uncountable nouns အနေအတွက် th the ကိုသုံးရပါလိမ့်မယ်နမူနာဝါကျကြည့်ကြည့်အောင်ပါ the private schools in Nepal are affordable ဟောဒီနားမှာ affordable ဆိုတာကျွန်တော်တို့ဈေးနှုန်းတက်တောင်တက်တာတယ်ပေါ့လက်လန်းမှီတော့ပေါ့လူအများစုလက်လန်းမှီတဲ့ဈေးနှုန်းပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဈေးချိုတယ်ဈေးတက်တာတယ်အများစုတွေလက်လှမ်းမိတယ်။ဘယ်ရောက်ចောင်းနေတော့နေပြည်တော်ကចောင်းနေလို့ပြောတာ။ရန်ကုန်ကចောင်းနေမဟုတ်ဘူး။မန္တလေးကចောင်းနေမဟုတ်ဘူး။ဒါဆိုဘယ်ကကိုယ်ပိုင်ចောင်းလို့ဆိုတာကျွန်တော်တိတိကျကျရည်ညွှန်းထားတာပါ။ specific ဖြစ်သွားပါပြီ။နောက်တစ်ခုပါ the power of love ။ဟောအစောကနမူနာဝတ်ကြမှာကျွန်တော်မှတ်မိပါလိမ့်မယ်။ knowledge is power လို့ပြောထားတယ်။ knowledge ကို power ကောမှာရှေ့မှာတရားရှိစတယ်ပါပါ။ဒီနေရာမှာကျ the power of love မှာကျတော့ဆွမ်းအားတော့ဆွမ်းအားပဲ။ဘာရဲ့ဆွမ်းအားတော့ချစ်ချင်းရဲ့ဆွမ်းအား။ချစ်ချင်းမြတ်တာတရားရဲ့ဆွမ်းအား။တိတိကျကျသိပါတယ်။ဒါကြောင့်ကျွန်တော်တို့ power ဆိုတဲ့ noun ရဲ့အရှိမတရားရှိစီထည့်ထားတာပါ။အော်နောက်တတိယနမူနာဝတ်ကြပါ။ The knowledge of London cab drivers ။ဒါသတင်းတစ်ခုရဲ့ခေါင်းစဉ်ပါ။လောလောလတ်လတ်ကျွန်တော်တို့သတင်းတစ်ပုဒ်ရဲ့ခေါင်းစဉ်တစ်ခုဒီမှာကျွန်တော်မျှဝေထားတာပါ။အဲ့ဒီနေရာမှာ knowledge ဆိုတဲ့စလုံးဟာ uncountable ပါဒီ uncountable noun ပါဘယ်လို knowledge တော့ဘသူဘယ်ဝါရရဲ့ knowledge လဲအသိဉာဏ်ဘုသူတလဲဆို London cab drivers ဟော London က cab drivers တွေ London က taxi မောင်းတဲ့လူတွေအငှားကမောင်းတဲ့လူတွေရဲ့အသိဉာဏ်ဘုသူတလို့တိတိကျကျရည်ညွှန်းတဲ့အတွက်ကျွန်တော်တို့ဟဲ့ဒီ knowledge ရဲ့ရှေ့မှာ th is a ကိုကျွန်တော်တို့ထည့်ထားတာပါဒါဆို articles မှာအဓိကအားဖြင့်ရေပုံရ in general ဆိုတာရှိမယ် specific ဆိုတာရှိမယ်အခုဒီလောက်ကိုသဘောပေါက်ပြီထင်ပါတယ်အခုကျွန်တော်တို့ indefinite articles လို့ခေါ်တဲ့ an ရဲ့အသုံးတွေကိုလေ့လာကြည့်ရအောင်ပါAN ကိုကျွန်တော်အသုံးပြုဖို့အဓိကအားဖြင့်နည်းလမ်းသုံးခုရှိပါတယ်ပထမတစ်ခုက first time mention သို့မဟုတ် introduction ပါအဲ့တော့ဒီမှာပုံလေးမှာတွေ့တဲ့အချိန်မှာသူနှစ်ယောက်စာပြီးတွေ့ကြတယ်ဟောဒီလိုတယောက်နဲ့တယောက်မိတ်ဆက်တဲ့သဘောမျိုးမိတ်ဆက်တဲ့သဘောပါအကြောင်းအရာတစ်ခုကိုစာပြီးမိတ်ဆက်ပြောတဲ့သဘောပါOh, I met an engineer yesterday. မနေ့က engineer တယောက်ကိုကျွန်တော်တွေ့ခဲ့တယ်။ကျွန်တော်တို့ဘယ်လို engineer လဲ။ဘယ်မျိုးဘယ် data မှာနေထိုင်တဲ့ engineer လဲလို့ကျွန်တော်တို့အထူးကြကြပြောတာမဟုတ်ပါဘူး။ definite မဟုတ်ပါဘူး indefinite ပါမတိကြပါဘူး။နောက်တစ်ခုကတော့ he is a friend of mine. သူကကျွန်တော်တငယ်ချင်းတယောက်ပါ။ကျွန်တော်ဒီမှာတကယ်တည်းအများကြီးရှိပါတယ်အဲ့ဒီထဲမှာတယောက်ဟောဘသူပဲပါလုံးလို့ကျွန်တော်တို့ပြောတာမဟုတ်ဘူးတကယ်ချင်းတယောက်လို့ပဲပထမဆုံးချင်းစပြီးဖော်ပြမယ်နောက်ပြီးတော့မိတ်ဆက်သဘောနဲ့စပြောပြမယ်ဒုတိယအတုံးကတော့ one of a group group အုပ်စုအဖွဲ့အသင်းအဲ့လိုအရာကြီးတဲကမှာ one တခုလို့ပြောတာပါနမူနာကြည့်ရအောင်ပါOP is a school in Nepal. ဟော OP ရာ Nepal ကအကျောင်းတစ်ကျောင်းပါ။ Nepal မှာကျောင်းတွေအများကြီးရှိပါတယ်။နေမတန်ကောင်းမွန်တဲ့ကျောင်းတွေနံပါတ်ကြီးတဲ့ကျောင်းတွေအများကြီးပါ။အဲ့ဒီထဲမှာ OP ဟာကျောင်းတစ်ကျောင်းတစ်ခုပါ။ဟောနောက်တစ်ခုက Myanmar is a country in Asia. မြန်မာဟာအာရှတိုက်ကနိုင်ငံတစ်ခုပါ။အာရှတိုက်မှာနိုင်ငံတွေအများကြီးပါ။အဲ့ဒီထဲမှာမြန်မာနိုင်ငံကအဲ့ဒီနိုင်ငံတွေအများကြီးတဲ့ကမ္ဘာတစ်ခုပါအေရှားဆိုတဲ့ group တဲ့ကမ္ဘာတစ်ခုပါနေပြည်တော်ဆိုတဲ့ group တဲ့ကမ္ဘာတစ်ခုပါ ROP ဆိုတာတတိယတစ်ခုကတော့မြန်မာတန်လွယ်ပါတယ် JOB job ပါကြည့်အောင်ပါဟောဒီမှာကျွန်တော်သင်ဆိုနေတဲ့ပုံလေးပါမျိုးကြီး is a singer မျိုးကြီးအဆိုတော့တယောက်ပါအေးMy uncle is a magician. Oh. ကျွန်တော်ရဲ့ဦးလေးဟာညက်လက်ဆရာတယောက်ပါ
ဒီနေရာမှာအလုပ်အကင်ကိုပြောမယ်ဟေးဆိုလို့ရှိရင်ကျွန်တော်တို့ singer I am a teacher he is a singer she is a lawyer ဟောသူကရှေ့နေတယောက်ပါအဆိုတော်တယောက်ပါဆရာတယောက်ပါကဲဒါဆိုကျွန်တော်တို့ AN ရဲ့အဓိက3ခုရပါလိမ့်မယ် first dimension introduction one of a group job ပါဒီ3ခုပါဒါဆိုကျွန်တော်တို့ဒီ AN ကိုရှောင်ရံနေ one not to use A or N ဘယ်လိုအချိန်မှာကျွန်တော်တို့ A တွေ N တွေကိုမသုံးရဘူးလေ uncountable nouns တွေပါဒါရှင်းပါလေကျွန်တော်တို့ AN ဟာတစ်ခုတစ်ကောင်တစ်ယောက်လို့ပြောတဲ့သဘောပါအဲ့တော့တစ်ခုနှစ်ခုတစ်ကောင်နှစ်ကောင်သုံးကောင်တစ်ယောက်နှစ်ယောက်သုံးယောက်လို့ရေတွက်လို့မရတဲ့ uncountable nouns တွေကို AN တွေသုံးလို့မရဘူးသူချာချာမှတ်เสียမလို့ပါဘူးကျွန်တော်တို့ common sense เนาะကျွန်တော်တို့ဒီလူတိုင်းမှာရှိတဲ့ဒီကျွန်တော်တို့အသိစိတ်လေးနဲ့တွေးလိုက်တာနဲ့ရပါလိမ့်မယ်။အဲဒါ knowledge ရေတွက်လို့မရပါဘူး။အားကြ knowledge လို့လုပ်လို့မရပါဘူး။ information and information လို့ရေးလို့မရပါဘူး။အဲ့လိုရေးမှားပါတယ်။ advice ဟောအကြံဉာဏ်မှာအကြံဉာဏ်ဟာကျွန်တော်တို့ရေတွက်လို့မရတဲ့ထဲ uncountable တွေမှာပါပါတယ်။ an advice ဒီလိုရေးလို့မရပါဘူး။ news ဆိုတာn ဆိုတာ north east w က west ပါ south ပါအဲ့တော့အရက်လေးမျက်နှာကလာတဲ့အကြောင်းအရာလို့ပေါင်းထားတဲ့အတွက်သူဟာ news ဟာရေတွက်လို့မရတဲ့ uncountable noun ဖြစ်ပါတယ်သူကိုကျွန်တော်တို့သတင်းတစ်ပုဒ်ပဲကွာဆိုပြီး a news လို့ရေးလို့မရပါဘူးဒါဆိုပထမတစ်ချက်က uncountable nouns တွေနဲ့ an ကိုတွဲလို့မရပါဘူးဒုတိယတစ်ချက်ကလည်းရှင်းပါတယ်တစ်ခုတစ်ကောင်တစ်ယောက်ဆိုတော့တစ်ခုနှစ်ခုသုံးခုတစ်ခုတကောင်တယောက်ဆိုတာတဲ့ပို့သွားတဲ့နှစ်ခု၃ခု၄၅၆ခုဆိုတဲ့ plural nouns တွေအများကြီးနေကို an နဲ့သုံးလို့မရပါဘူး paper တို့ cherries တို့ဒါဟာအများကြီးပါအဲ့တော့အဲ့ဒါကို an နဲ့သုံးလို့မရပါဘူးဒါဆို indefinite articles an နဲ့ရှောင်းရံနှစ်ခုကိုကျွန်တော်ရပါပြီ common mistakes ပါcommon mistakes လို့မထွက်ရပါဘူး common လို့အတန်ထွက်ပြရပါတယ် common mistakes are mali mata shi အမှားတွေပါဒီမှာရေးထားပါတယ် an apple is on a table ဒီမှာလူတွေးလိုက်တယ်ဆိုရင်တော့ပန်းစည်းတစ်လုံးကစပွဲတစ်ခုပေါ်မှာရှိတယ်ဟဲ့စပွဲတစ်လုံးပေါ်မှာရှိတယ်ဟဲ့လို့ပြောတယ်ဒါမဲ့ကျွန်တော်ပြန်စဉ်းစားကြည့်အောင်ပါ an nan apple ဆိုတော့ပန်းစည်းတစ်လုံးပဲပန်းစည်းမှန်တတိကျပြောတာမဟုတ်ပါဘူးရေပုံရဆံပါတယ် a table ဆိုတာလည်းရေပုံရဆံပါတယ်ဒီအတိုင်းသာဆိုလို့ရှိရင်ကျွန်တော်တို့ပန်းစည်းတိုင်းဟာဇပွဲတစ်လုံးပေါ်မှာရှိပြီးတော့ဇပွဲတစ်လုံးတိုင်းဟာပန်းစည်းရှိရပါလိမ့်မယ်ဈေးထဲကိုပန်းစည်းသွားဝယ်တယ်အဲဆိုရင်ပန်းစည်း၅လုံးပေးပါဦးဦးမကြီးဆိုပန်းစည်း၅လုံးရော့ကျွတ်ကျွတ်အိတ်လေးနဲ့ထုတ်ပေးလိုက်အိတ်ကလေးနဲ့ထုတ်ပေးလိုက်ပြီးရင်အော်ပန်းစည်း၅လုံးတော့ရပြီလှည့်ပြန်မလဲလို့ရောနေပါဦးဇပွဲ၅လုံးမှရှူသွားအဲဘာလို့တော့ပန်းစည်းဆိုတာဇပွဲပေါ်မှာထားရတယ်အဲ့သဘောဖြစ်သွားပါလိမ့်မယ် a dog bites a man a dog ဆိုတာ subject ပါ bites က verb ပါ a man object ပါအော်အဲ့သဘောတရားနဲ့သွားညှိဟာဒါမှန်တာပဲကွာဘာကြီးများမှားတယ်ဒီနေရာမှာ article သဘောတရားအပြင် bites bites ဟာ verb 1မှာဒီ tense ကို tense တင်ကန်းစာကိုလေ့လာပြီးရရှင်ကြရင်တော့ပိုရှင်းပါလိမ့်မယ်။ခွေးတကောင်ကလူတရားကိုကြိုက်တယ်။ဒီနေရာမှာဒီခွေးတကောင် a dog ဆိုတာခွေးတိုင်းကိုရည်ညွှန်းတဲ့သဘောဖြစ်ပြီးတော့လူတိုင်းကိုရည်ညွှန်းတဲ့ပုံစံဖြစ်နေပါတယ် a man ကဒီဝတ်ကြရဲ့အဓိပ္ပာယ်ဟာခွေးတိုင်းဟာလူတယောက်ကိုကြိုက်ဖူးတယ်လူတိုင်းဟာလဲခွေးတဲ့ကောင်အကြိုက်ခံရဘူးလေအဲ့ဒါပေါ်ဖြစ်နေပါတယ်ဟောဒါဆိုကျွန်တော်ဘယ်လိုမှန်အောင်ပြင်ရေးမလဲ There is an apple on the table ဟော table ကိုကျွန်တော်တို့တရရှိစီနဲ့ထည့်ပြလိုက်ပါတယ် on the table ဆိုတော့ဘယ်စပွဲတုံးတိကျသိပါတယ်အဲ့စပွဲမှာပန်းသည်ရှိတယ်ဟေ့ဒီလိုပုံစံရေးပါတယ် Now တစ်ခု the dog bit a man ခွေးကလူကိုကြိုက်လိုက်တယ်အဲ့ဒီခွေးဘယ်ခွေးတုံးတိတိကျကျသိပါတယ်တိတိကျကျသိတဲ့အတွက်ကျွန်တော်တေရှိစီထည့်လိုက်ပါတယ် a man ဘယ်သူဘယ်ဘာတုံးတိတိကျမသိပါဘူးဒီလိုပုံစံရေးလိုက်လို့ရှင့်မှန်သွားပါလိမ့်မယ်
ဒီနေရာမှာ bit bit လို့ verb 2နဲ့ပါပြီလို့ရေးလိုက်တော့ verb 1ရေးလို့ရှင်မှားပါတယ် verb 1ရဲ့သဘောတရားဟာအမြဲတမ်းသဘောတရားဆောင်ပါတယ်ဒါကြောင့်ကျွန်တော်တို့အမြဲတမ်းသဘောတရားဆောင်တဲ့ verb 1နဲ့ရေးလို့ရှင်မရပါဘူးအဲ့ဒါကိုတော့ကျွန်တော်တို့ tenses သင်ခန်းစာမှာအသေးစိတ်ထပ်လေ့လာပါAnabel is on a table, a dog bites a man. ဒီလိုဝတ်ကြမျိုးတွေကိုမရေးမိဖို့လိုအပ်ပါတယ်။ဗီဒီယိုဖိုင်ကိုထပ်တလဲကြည့်ပါ။အများကြီးချရေးကြည့်ပါ။အဆင်ပြေလာပါလိမ့်မယ်။ A နဲ့ N နဲ့ဘလို့ချိန်မှာ A သုံးပြီးဘလို့ချိန်မှာ N သုံးရမလို့လေ့လာကြည့်အောင်ပါ။ Consonant သို့မဟုတ် consonant အတန်တွက်ပါconsonant ဆိုရင် con ဆိုရင် US UK ပါ can ဆိုရင် US ပါအဲ့တော့ consonant ပဲပြောပြော consonant ပဲပြောပြောအတူတူပါပဲအဲ့လို consonant အတန်ဒီရဲ့ရှေ့မှာဆို A တွေသုံးပါတယ် a door a computer a president a university ဒီနေရာမှာ U နဲ့စပေမဲ့အေးအယူရဲစတယ်လို့မှတ်လို့မရပါဘူး University ဆိုအယူအတန်နဲ့စရတဲ့ A ပဲသုံးပါတယ် Vowel sounds ပါ Vowel နော်အအတန်ပေါ့မြန်မာလိုပြောမယ်ဆိုအအတန် Vowel sounds ဒီလိုအတန်တွေရဲ့ရှေ့မှာဆိုတော့ ANN ကိုသုံးရပါတယ်နမူနာက Annabelle Anak Anao Anonest Man Anam or Anam လို့ကျွန်တော်အတန်ထပ်သွားပါတယ်m ဆိုတော့ m ဆိုတော့ r အတန်နဲ့စပါ a n n က n အတန်လေးနဲ့နောက်ကိုချိတ်သွားပဲ n m စီစုံကစလုံးကိုကျွန်တော်ဆိုပြပါမယ်ဖြည်းဖြည်းဆိုလို့ရှိရင်တော့တလုံးချင်းဆိုရင်တော့ an apple an apple မြန်မြန်ဆိုလဲဆိုလိုက်မယ်ချိတ်လိုက်မယ်ဆိုတော့ a n n ကနေပြီးတော့ n လေးနဲ့ apple နဲ့ချိတ်တာ an apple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  an egg anao anao ဒီလိုပုံစံဖြစ်သွားပါတယ်ဒီနေရာမှာ h တင်နဲ့စရိုက်မယ် r လို့အတန်ထပ်ပါတယ် honest လို့မထွက်ဘဲနဲ့ honest ပါ o o ဆိုရအတန်ပါဒါဆိုရင်တော့ a နဲ့ n နဲ့ကိုဘယ်လိုချိန်မှာသုံးရမလို့ကျွန်တော်တို့သိသွားပါပြီ